YouTube channel ကနေကြိုဆိုပါတယ်ဒီ video လေးရဲ့ဘယ်ဘက်အောင်နာမှာရှိတဲ့အနီရောင် subscribe ဆိုတဲ့စာလေးကိုနှိပ်ပြီးတော့နောက်ထပ် video တွေတင်ရင်လည်းအသိပေးချက်ရအောင်ခေါင်းပေါင်းပုံစံလေးကိုနှိပ်ခဲ့ပေးပါရှင်အားလုံးကိုကျေးဇူးတင်ပါတယ်Love you.